कै नाव का नी नी ले सु जा अनंदा गा बा को शिखो बा ई भया कै ऊ तो नी छा जा अनंदा गा बा शिखो पी दे नाव मने का रूंगा फोगी हो गए बेजिंग टंगा तीजा या मने का अटोले तीजा जा भाभी मने भू मने का बंदूला से दूजी ने रखवा तातों से नया तीजा जा भी लगाओ ना मालिक आजी बंदूला से दूगरो आजी लग तीजा भी लगाओ ना फोगी रू ก็ตะละชินบยินเลยตั้งปี่อุทุเตบยินผิดต่อเลยวิตรูปผิดต่อตาโกเมี่ยวตะจางาบาเนี่ยตุอุจีรบันทุละโกตะหยามะลาโลบันทุละสิตุจีเนี่ยตุผิดต่อดีกะกาลายนะกะหนีพี่တော့จียนสีมุ วิตรูปะกูไม่เหมี่ยวหมู่อย่างเบมิตารามีเนี่ยมองเนี่ยนำมาเลยตะมี้หยอกผ่าต่อซอก้อตละชิมยิงก็เบมิตาราม้วยพวาถาซออะซาตะตะตูรอกูอกูนี่ต้องพี่တော့งาต้านเปียจีเปลี่ยนยะอ๋องลุ้มเหมสู่พี่တော့อะตวาญาซะจုံเหมี่ยวอเปลี่ยนแม่มาชื่อเดลั้นนะเวก็ซะยะปอมาก้อตละเมญีก็เลยน่ะยัวซั้นลูกกันนอกุงตวาพี่ သောတော်ဒီကနေ့ကောသလမင်းကြီးသေရာကနေပြီးတော့ပြန်ရှင်လိုက်ကြအောင်ဆိုဒေသနာစဉ်အရမဟုတ်တော့လည်းပဲကွက်ကြော်အားဖြင့်နောက်ပြန်လှည့်လိုက်ကြအောင်ဆိုဘာလို့လို့လဲဘုန်းကြီးဟောနေတာကမန္လိကတန်ရောက်ကိုရှင်းရှင်းလင်းလင်းသိအောင်ဟောနေတဲ့တရားဖြစ်ပါဘန္ဓုလစစ်သူကြီးမယမန္လိကသည် အဖို့ကိုကရီထိုက်တန်သောမဟာလတာတန်းစာကိုဝှေ့၍မိမ့်မမြစည်းစိမ်ကိုကုံဆုံးအောင်ခံစားရတဲ့မိမ့်မကောသလဘယင်ရဲ့မိဘရဲ့ခေါင်းကြီးဖြစ်သောမန္လိကာကတော့ပန်းတယ်ကြီးတူတယောက်ရဲ့သမီးဒီမန္လိကာနှစ်ယောက်ကိုတပည့်တော်ခွဲခြားပြီးဟောခဲ့ပါဗျာတရားနာပိသာကြီးလည်းဒီမန္လိကာနှစ်ယောက်ကိုခွဲခြားပြီးဟောခဲ့တာဖြစ်သဖြင့် ဒီကနေ့ကောသလရှင်ဘုရင်နဲ့မန္လိကာရုပ်ဘက်ကိုပြန်ဆက်ကြအောင်ဒီကနေ့တရားတော်မှတ်သွားကြပေါ့လေဖယားနဲ့မှရွှေမျိုးတော်ခြင်းသူလို့အမိတက်လိုက်ကြပြီးကြံငံနဲ့တော့မပါဘူးကျုပ်ဖာကျုပ်ပေးတာဒေသဘသူနဲ့ရွှေမျိုးတော်ခြင်းတာလို့ဖယားနဲ့ရွှေမျိုးတော်ခြင်းဖယားနဲ့ရွှေမျိုးတော်ခြင်းပုံလေးကိုတို့ဝိတ္တရူပကနေပြီးတော့ပြန်ဆက်ကြအောင် วิตรูปဆိုတာจွမ့်မှာသာရှင်ဘယင့်သာတဏှာဖြင့်วิตรูปဆိုတာจွမ့်မှာသာရှင်ဘယင့်သာจွမ့်မှာသာဟောနှမျိုးရဘယ်လိုလဲဖေဗျမေးစရာရှိတာပေါ့ဒီလိုဘယင့်သာจွမ့်မှာသာနဲ့ရှင်ဘယင့်သာဖြစ်ပုံပြောကောသလရှင်ဘယင့်သည် จตุมังลิกามิบยาจีเนี่ยอจ้องสัตว์ปုံนี้เนเน่เปลี่ยนเปล่าจ้ะตูรอสาตตะเนี่ยสิผิดจ้ะบาโกตละตูรอสาตตะเนี่ยสิผิดตอมีนสีไปแล้วตะอาเปลี่ยนไปละอ๋อมังลิกาโซเรปั้นเตจีเยตะมีก็แล ปังคูเยเมษวาพระยากุรรมญาติจีฉ่องกันจั่วอลาตู่ซ้าผู้ป้าหล่าเนี่ยกบไผ่เช้งอ่ะมยอมมุ่งอสุกะลิตုံးซุเมษวาพระยากุรรมญาติเนี่ยยินสั่นตุ่ยတော့เอพระยาจั่วล่ะท่านจั่วไล่ตาหลู่จินไล่ป่ะพี่มาลิกานี่หลู่ด้อลูก
ตั้งดำมาชีก็สีรนาเลก็ไต่ตรงเอริสีรนาเลก็ไต่ตรงทะเพียงพญากุรุมะจีอาเมยอมมงซุกตรงกูหลู่ไล่หลู่တော့พญากุรุมะก็มันลิกะมึ้งไม่อยู่เลโหจี้พี่တော့ปิ้งไล่พญาปิ้งน่ะอจองชี ကလေးမလေးကိုပြုံးနာဖះကဘုရားမဟုတ်တာဘုရားကျွတ်တို့ဘုံကြီးတော်မှာမိမ့်မပြူလေးကြည်ပြုံးကြည်ပါဒီကုတော်ခေဘူးကွာဟာပုထုဇဉ်နေဆိုတော့ထင်မိထင်ရကြမိကြံရပြောကြပုထုဇဉ်ရဲ့အပြုံးကတမျိုးဘုရားကုတော်မြတ်ပြုံးနာကဒီကလေးမလေးရဲ့ဥပ္ပနိတ္တိယကိုညင်တော်မူလေညီတော်အနန္တာကညောက်ကနောက်ကရှောက် မြတ်စွာဘုရားပဲ့နေကြောင့်ပန်းတဲ့သမီးကိုကြည်ပြီးတော့ပြုံးတာလေဘုရားဟဲ့ညီတော်အနန္ဒာတဲ့ဒီကလေးမသည်မြားမကြခင်တိုက်ပိအုတ်ချုပ်သောဘယင်ကောသလရဲ့မိဖယခေါင်ကြီးဖြစ်နိုင်တဲ့ဘုန်းလက္ခဏာပါ၍ငါဘုရားကိုလှူရသောမယောမုံစုပ်ရဲ့ကုသိုလ်အဟုန်ကြောင့် မိဖယခေါင်ကြီးဖြစ်မှာကိုမြင်တော်မူ၍ငါပြုံးတဲ့ခြေသားအနန္ဒာဒီတော့ကလေးမလေးကကြားကြားတော့ဝမ်းမြောက်ဝမ်းသာနေအပေါင်းဖောင်မင်းကလေးတွေနဲ့သွားသွားပြီးတော့တရားနာပိသပန်းညာနဲ့ပန်းခူးကောသလကြီးကလည်းစည်ရင်းနှိမ်လို့မြင်းစီးပြီးတော့ပြန်ပြေးအလာမြင်းကိုတအားနှင်း นี่น้อมาลิกาเนี่ยอปองติผิดแต่มิงกะเลดิตะยงยงน่ะปี้จ้ะล่ําปี้จ้ะมาลิกามันล่ําเบลล่ําละมีบียาขึ้นแม้บงกัญญีก็ป้าล่ะพี่รอมิ้งมาไอ้ลีลีโกแล้วไปปี้ๆๆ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 ๆ
नौ का लाइस होगी सामा यहां मैमा शिम बजे मेन सीरे सिंह बने म्योरूंगे यहां ये मैमा ये शिम बजे ये मेन सीरे सिंह ये ब्याजी सामा यहां मबीगाम यहां मालो मबीगाम नो देखा बोटो मा लेट डाउन यहां मतवाया चटो कुटू से ने सोडा बामा मिलना मो भैया को रोमिया या जबी ताफी दे यहां ने ले यहां द्वारो नाना बावा वीना बावा देगा मैं सो भैया केरो मुबा भैया केरो मुबा भैया यहां ने यहां बामा मम्मी में ने लेट दे यहां द्वारो जबी दो टाइमी बाव भैया खाईमी बाव भैया या जाओ भैया को रोमिया का लेट डाउन यहां मतवाया चटो यहां पीबू सोडा वे चुटो मंडले नेरूंगा चुटो नेरे टाइ अना पे पलाई या छे या छे मी लाऊ ना फो नी रे तेंगा रंग जाए जेंगे अटो अबे अबे ले अबे खां भी सोन गा सोन मारी ने जा डालो यहां में बी गाँव मारू रे बिया बी ये तमना तारू बा यहां ते खाने मनी भू ये लो के ये वो पीछे ना ते खां भू तो ने ले मनी दो जा बी गाँव भू मई मा बी गाँव मैमा बालू मे गाँव वीता खा जाठू फेमा ठीसा बारे बेगा भाजू नो मैमा मे गाँव नो नो सो वीता खा का प्यो रे पौना रे फिर ओ रे मैमा म्या मे गाँव मागू रे मैमा म्या पे मैं लुआ मैं सो ये ने इंगा छूटे तो ये ने साइमो टी खे था रे कौ नहीं हा पौ तो नहीं रे कौ हा टम्बो मसी दलो रे छाइमो मा टा ठा रे पी ला ला बाबा मकू मतू मचू मपे मा टंबू गलो मी कली म्या मा पीलू लालू केंगा छूटे तो मैं सोए फे जाओ चा रेगा युरे नीया मा जे सो ने मका मपाउ तीन लू जा बाबू रे मा था है कहना बाबा उदगा जी का शी ने रे लेन लू रो ना पे रे दरी छा नो पी गाँव बूरे मई मा
मैमा मबे गांव सो भी जानी गां चौं पाओ का मजी बे थे याओ गुमा भी गांव माले रे मजी वटटा मजी भी खुरा पीरा ने बा साई नो फे ए पीरा जो यों ने है तपे ठीक का जा वेबो सी मयला जैसा जी ए रा जाओ मैमा मबे गांव मु रे तनाव सो तबो पाओ पा नाउ शिन बये बे गांव डाइटे औछौटे बये पी लवा ने मे सो ये कैये तेंजू जगरे सो भी रो सिंह दागे तो पी नहीं रहे शिमी फिट के लखना मापू लो कैये वो फिलो पी गा मुझे मेसी रे सिंह मऊ भी पिए नहीं है सिंह सिंह मै हे अभी ते तुम लाने मेघला सिंह फिट हु लो कैये वो फिर छिन पी गा मुझे ढा जाओ ढा जाओ हो अमियो दमी अपाउ देंगले रे ने पंखू ने रे मंगली का मेबू सो रहा है मी भय खाऊनी फिर मैं भौले खनागल पा रहे मैमा इन ये सुए बेलो मया सूरे जगाने नयो नीरे अम्यो तमी मो मपिए बुरे बेता ये मपिए यो ने मगाव मियनी का जो वेन ला रहा हो मालिक का पंदे तमी लेगा पंखु ये मियन्से को लंसवे लाई मियन्से लंसवे मां कोदला शिंबयेनी ลาเลยเอ้เตหลาบาละกวยตอดูมาเลยเปยเปยลาเรงาบะยิสิชุงโนมอปีปีละซอเลฮะมะเลติเมนาเลจีละยะอมอปีปีกวยตอดูมาเลยเปยเปยแฮคลีมา ပါတုံးတော့ဘေးဟဲ့ငါဘယင်ဖျားလို့ထူးဖျားထူးတာဖုံကြီးမှာထူးပါအော်ခက်တယ်ဒီကလေးမှာကဲကဲကဲဘယ်လိုပဲပြောပြောနင်ပြောသမျှလေးတွေတွန်းတာမဖြစ်တဲ့အပြင်နှခမ်းလေးစုပြီးတော့မျက်လုံးလေးတောင်းကကြည့်တာကငါအသက်ဆွဲယူလိုက်သလိုဘယင်တောင်ပြောင်းပြောပြောကို ပြင်းပြောမပြောမသိဘူးဥဒတိလာရှာရှိတဲ့အောင်းမေရင်အောင်းမေပေါ့လေဟဲ့နေတာမိကလားအာသာမိကတာမိကတွေမသာမိကတွေတော့ဘာတွေရှောက်ပြောနေကြောက်မသိဘူးခက်တယ်အလေတော်သူမှဆိုတော့တာမိကအာသာမိကပဲသိမလဲဟဲ့နေမှာငါရှင်းရှင်းပြောမယ်လင်းရှိသလားမရှိဘူးလားမေတော်လူကြီးကဘယ်နဲ့ရှိရမှာတော့ကြောက်ကာ လင်းမရှိလို့ရှိရင်ဖြင့်မိဘရဲ့ခေါင်းကြီးမြောက်မယ်တိုက်ပြအုပ်ချုပ်တဲ့ငါဘယင်ဟဲ့တဲ့ဘယင်များလူချင်းရင်ရှိသလားမရှိဘူးလားအရင်မေးရှိလို့ကရှောင်မလားဆိုတော့သူမရလူချင်းသူ့လင်လှန်နဲ့ထိုးကသူကမြောက်ပေးတယ်မသိဘူးယူတာဇော့အတော့ဝတ်ကြတယ်ကာမတတ္တဝါတွေကြိတ်အခုတရားနာပြိတာမိဘရမြောက်မယ်တဲ့ဗျမင်းမော်ကဆင်း မြင်းမော်ကဆင်းပြီးတော့ကြမ်းကန်နဲ့ပါတဲ့အတိုင်းပြောလိုက်ရအောင်မန္လိကရဲ့ရင်ခွင်ထဲမှာလေပရိသတ်ကြလားမန္လိကရဲ့ရင်ခွင်ထဲမှာလေစစ်ရှုံးလို့ပြေးလာသမျှအမောကြီးဖြေပြီးတော့အမလေးတရေးလောက်မှေးတဲ့ရေယောအဲ့ဒါလိုမှေးပြီးတော့တရားနာပရိသတ်ကြီးမြင်းမော်တင်ပြီးခေါ်သွား မြင်းမော်တင်ခေါ်သွားပြီးတော့ရွှေနန်းတော်လဲရောက်ရောဟဲ့မင်းကြီးများသွားမန္လိကအမျိုးသမီးအားသူ့မိဘယထံပြန်ဖို့သူ့မိဘအိမ်တို့ပြန်အပို့ခိုင်းပြီးတော့မှတရားနာပိတာဟောအယောင်အဆောင်တွေနဲ့တကွာရွှေနန်းတော်မှလွှတ်၍ ရင်ရထားရင်းနဲ့အချွေရံရင်းနဲ့မူကြီးမတ်ရတင်နာပတိရင်းနဲ့စေလွတ်ပြီးအခေါ်ခိုင်းပြီးဟောနောက်မိဘရခေါင်းညှောက်လိုက်ပါတယ်ဗျာဧသာဖရာဗျာရိစကားနော်ဘယ်သောခါမှမပါဘူးဥဇတိလာတို့ပြောတဲ့စကားကတော့သုံးခွက်တစ်ခွက်တင်ပဲပုထုဇဉ်ကိုဘိသရဲ့ ဖះပြုံးတော့မူတာဒါဗျဒီကလေးမှမိဖုရားဖြစ်မှာတဲ့ပြုံးပြီအလျောက်လဲပဲဟောမိဖုရားခေါင်းကြီးဖြစ်သွားရော
दाजी मालिक मी भी खाऊंगी फिर तुम वाला मी भी खाऊंगी फिर तुम्हारो मालिक इम टन ली मारे मई मई मा कौन तो लागा लू आ जी सिमेना फिर लू आ जी भला उठी आऊ आ रो सोरो मालिका तू को लेमू रे गई लेमू डाले फौजी नाव पाई जा रो ब्यो बा वो क्यों मा से जाऊ उधरूबा उधरूबा कहीं कौन तला सिमेगा जो बेरे सल नमेले अटाई मोटिया ना गई था दिखने यंग उम्यो जो तो टामुए ना छौया को मा देवा को नरी चौदाई कठिन फिम जाओ ये ने ढूंढवा यहाँ ना फिम जाओ ये अपने मा पिन ले आओ दे या दिखने छौंदों या दों दे ने शिखु ढबाऊं ला जा आये ने ना फोनी पे ठारे नमेगा पहाने मा शिमियो तो जिंदू दे या नमे कौन बला शिमियंगी डेबी ओचो भये लो बिरो ने या मा भया गुरु या जी ने ले ते अच्छा मोहिंदे भैया डबी दाखे तंगा रो रे नई अच्छा मोहिंदे अन्ना रवे गाले टने टने संगाले तंगा न ठा वही ताखा गाले टने टने तंगा आया कलाई ते सोनी भ्या यांगू म्यू अचे जीवा यांगू म्यू सीरे सिया रो रे टने जवा का सामा न ठाव हो बाबू यांगू म्यू हमारे तथे रे पोला भाभी तने तने धवा मा मा इंदई ना का जीवा यांगो म्यो तंगा रे सुन का भो डाउं खम्या रो लाओ नी मा हो बा माया ला भेजा तंगा रवा सुन का टा टावो मा जीवो मा न ठाउं का दब्यो विदा खा रोगा नाया का दी सेटा तुझे असा सी जा तो ठेरे गले का जा दी ऐरी लो दिया ना भेजा सुन का टो तंगा रो रिया ज्वाले जा रा कोदला सिम ये नंदो जा रो ज्यो ज्यो मच्यो आबू कोदला भैया सिंधा भैया दारो यहां आशी मच्यो आबू पेना गाँव है मैं सो भैया भैया भी रो तंगा रो मिया जो संकट मारे भैया तंगा तो ठाउं पे यो अनंदा पागवा पावे मैं लुटिया ना भी था तंगा रोरीगा दूपे ने ठेगा जब बाब जो आप वे उठा खा नारवे इंसा सीधे सी अकुलुं जो आजा शिमिये ठंडा बाब मत सुना मैं जो शिं अन्ना नारवा वे जाने ये ऐरो कोदला का अपीटे ने चीज़ा तो अलग जाना तो ठेप जो रे एक नाशिम भी एंजार मसागाऊं ने अभी जाल चीज़ा क्या सो भैया तंगा रो रे भी रोटा ठाउं पे मालिये कने जभी रो शुए नंग दो जी दो इम टांचे तो ये शीरे नंग दुए दो संगा में जो आवाज है ने फिर तो ठेप तू जो रे एक ना जो आ जा रे भैया भैया गुरु मिया का तंगा रो रे अप्पी मट्टे में तगा रो रे ना भैया इता रो रे का तगा रो ये मिशन ने ते अच्छा मूवी लूने दुआ ये अच्छा मूवी ने ये नीरे पकुमिया ये ठंडो जुआ जा राने दुआ ये मैं सो भैया जाबे भैया भी रो शॉप भैया जी भैया भी रो ने देखा संकट जा रहे तो छे दुजोरी माँ भैया अमूशी ये तंगारे संकट जा रहे छे मी भी पकोरे कटे सोंगा मिया पादले भया मैं यो भी तगारो टाइम भी ओ छोटे तें बयेंगा कांगो मम्मू मिया मिया देखकर नहीं ना तें सोंगा पुमिया डा बोलो ऊजाऊ याऊ मिया नालाई बियो में भया मालू मेरा भया गल मबियो भू भी इधा तगारो रे वेता तीका परमा में वही तादी का परमान सुरा भाव्यो रानु अच्छा हुए ने सांगा मिया तेरे मिया स्वाभ्या अच्छा हुए ने सांगा भेलूले भैया अच्छा हुए ने स्वासुरा तादा नारोजी ने शिवे म्योटो सते
ငါဖယားသာသနာရုံနဲ့ရွှေမျိုးတော်တဲ့ပုဂ္ဂိုလ်လူတဲ့ဆောင်းမမြတ်တဲ့တကားတော့အဲ့ဒါလို့ဖယားအမိတ်ရှိတော့ကောသလာကြီးကလေဟောဖယားနဲ့ရွှေမျိုးတော်ခြင်းစိတ်ပေါက်သွားဟန်ကြငါတိုင်းပြည်အုပ်ချုပ်တယ်ဘယင်မဲဖယားကိုတော်မြတ်နဲ့ငါနဲ့သာရွှေမျိုးတော်သွားရင်မြတ်စွာဖယားရွှေမျိုးရေမျိုးရှင်တကားတော်ကြီးဟဲ့လို့ ธรรมเลนันโดเรตังฆาธิจั่วลาไล่จ่มาเอริจ่มาจีญูโลมะซงตะเบียงยงเนี่ยงาสวนเนอาหยาปายากัดไล่เมกอตละพะยาเนี่ยชวยမျိုးตองตูเบลูจันเนทินโนพะยาโกรอมยะกะบุฑโฑรณะเนี่ยเมมายามาปอกพวาเดตัยตะถะกะผิดเดโกรมะพะยากัปปิลูโวปีซาตากีวินเมမျိုး ဖယားရွှေတော်မျိုးတော်တွေထဲမှာတာဂီဝင်မင်းသမီးတယောက်ကိုတောင်းပြီးတော့မိဘေခေါင်ကြီးမြောက်ပဲအဲဒီကြတော့မှာငါကတ်တဲ့ဆွမ်းဟာသူများတဲ့မြတ်မယ်ဖယားနဲ့ရွှေမျိုးတော်အောင်ငါလုံးမယ်ကြံရောပြုတ်ကြံပြီးတော့ကောသလဘယင်ဒီတုံဆာလွှားရေးတာဂီဝင်မင်းနေရဲ့ထံမှာ ငါအာတာဂီဝင်မင်းမျိုးဖြစ်သောတမိကညာဆက်တာရမယ်တုံစာလာပို့လိုက်မဟာနာမင်းကြီးနဲ့တကွာပေါ်လေတာဂီဝင်မင်းနေခေါင်းချင်းရိုက်ကုန်တာဂီဝင်မင်းမျိုးကသူများအမျိုးနဲ့ဘယ်တော့မှမရောရှက်ဘူးပြိတ္တမန်အင်မတန်ကြီး ဘလောက်ထီအောင်မှန်ကြီးတော့ဆိုတော့จွတ်တို့မြတ်စွာဘုရားကပ္ပိလူကိုကြွားတော့လေဖယားဖြစ်နေတာတော့မှရှိမခိုးဘူးအိုးတိတ်တထကဖြစ်တဲ့ယဟန်ခေါ်တော်မှဆိုတာငါတူလေးပဲငါတဲ့ငယ်တဲ့သူကသာရှိခိုးအောင်ဟောဒီလိုမှန်ဝင်လေငါကြီးလေးပဲငါမီးလေးပဲအမေငါမောင်လေးပဲလို့จွတ်တို့ဘုရားခေါ်တော်မှရှိခိုးတာမဟုတ်ဘူး အဲ့တော့မတရားနာပြိဿယမကဗျာဒီဟာတကူတော်ဒီပြလို့ဘုရားဝိဇ္ဇတော်ကြီးဟောတော်ကမှာတုတ်တော်ရဏကြီးကစရှိခိုးလို့အဲ့ဒီကြမှာအကုန်လုံးရှိခိုးကြသည်တလောင်းမှန်ကြီးတဲ့နော်တာကြီးဝင်သူများအမျိုးနဲ့ရောစပ်ဖို့ဆိုတာဝေးရောပြိဿအသက်သာသေးခမ်းတာဝန်တန်လူတဲ့ခိတာပေါ့လေကျွတ်တို့ခေကြတော့လူမျိုးတရားတစ်ပါးတောင်မကတော့ပါဘူးဟိုကနေရောဒီကနေရောနဲ့ကဗျာနဲ့မကပဲနဲ့ပြားတာနဲ့ဆိုတော့များက
हुमाजी तागी वो में म्योरे खेते दी के सांगारु निया रागले कौन दला आनात्या ना या फिर दे कौन दला भाईंग असिस्म बिरो अंदरे प्यूला तो अखामा अरु तागी वो म्योगले दुमिया अज्ञ मत्ता मुदा मत योरो दुखारी दामिया गुने मगे จัญญาซันบะโลลงจามะเลยจัญญาซันสู่พี่แล้วจั่นเนี่ยตะมี้กัญญาแซ่ปะเมลุเวตะวนซันตั้วเปลี่ยนปุ๊บมหานามินีก็วาตวะขัตติยะลุขอซ้อจิวมะเตี่ยวกูงาตะมี้ลุเปียวเมตูรุจิอตวินสกาเฉจังเอริวาตวะขัตติยะมีซ้อจิวมะกูงาตะมี้ลุเปียว ဟိုကတမန်နေလာတဲ့အချိန်ခါမှာအဲ့ဒီကျုံမကိုတန်းစာဆင်ပြီးတော့ငါနဲ့ထမင်းအတူလို့ရှင်မယင်းလို့ဆိုရင်ပွဲတော်တည်မယ်ပေါ့ခင်ဗျားတို့လို့ဆိုထမင်းအတူလို့စားမယ်ပေါ့တာကီဝင်မင်းမျိုးဆိုတာဘယ်တော့မှခိုင်းစေထားတဲ့ကျုံနဲ့ထမင်းအတူလို့စားဘူးဒါတော့ဒီအောင်စီကန်းကြီးမန္တာလဲကြီးဟိုကလည်းတရားနာပြိဿရေးတာကီဝင်မင်းကညာဆက်ဖို့ มินุเมกัญญาเสร็จพอหล่นไล่ตากะแห่หม่องเมี้ยหูหยอกต้อขาตากีวินเมี้ยเนี่ยป้วยรออตูรูเต๋เดตะมี้กัญญามาอยู่เกตากีวินเมี้ยเนี่ยโซดาอะเมียวมันอิมตันเตอะเมียวมันอิมตันอนวยมันอิมตันเตตอจุมมะผิดต่อทูบิไปจึงไปไล่มา तू रे थमे दूर पुआ रो दूर टेमा खोगे लो लाइ लो लाइ तो होगा ले दिया ना अब जी तो ताकि वो मैं मिया गुतरो उठे
มาละบ่ครับเด้ตมิกัญญาเสร็จต้อนเนี่ยมากอดละชิมยิงอ่ะติติจาๆมาจ้างไล่ไปเฮ้ยเปิ้ลมาไล่โตเว้อรออตูรูเตมาขอให้ยามเด้โหกันเนี่ยเตียนน่ะดีตาสกาเจ็ดโชวีตากามีโซวีรอฮอรี่ตมิกัญญาดีงาอิตมิผิดเด้ วาดวะขัดติยะเล่นหนูทูปะโอตันซะเซ็นทาเว้อรออตูซ้ําซ้ําเมซูดิวินเนี่ยจะเอาซ้ํามาหมูปริยะลุกตาแล้วน้าท่องทีโหตูรอจิ้งเจ็กแข่ทาเด้งาเนี่ยวาดวะขัดติยะจုံมาเนี่ยป่วยรออตูรูเตเรอะคามาตะวงซาลวาตะคูเบต้ายดีก็เบตะวงซาลวาลาบาเดลุลาเซ็ดเอริจาโดมาปะซะแท้งงท้าเรทะเมนลุกทวยปิเมเล่แท้ก็ ไก่ท้าได้ทมิ้นลุฉะพี่เมแล้เสตุบพี่รอมาเอติเฉิงคามางาตวงซาลวากูพั่นดีโลเจ็กแช่พี่ดาสรเปวรออดุรุเตนี่กะตวงซาลวาเบต้ายปีกะบาสุบีลาเสะปะซะแท้กะทมิ้นลุทวยพี่แล้แท้ไก่ท้าได้ทมิ้นลุบกันเนี่ยเปลี่ยนฉะแล้เสแล้ตุบพี่ตวงซาลวาพั่นปี้ดีได้เฉิงคาจะรอมาเอ้อ ง่ะตะมีเว้ลุสู่พี่တော့มหานมิ้นจีก็หนีพี่တော့ไปไล่ขอทวายขอทวายတော့เตียนนาพระฤาษีมีพยาหมี่ยวเด้กอตละกอตละงั้นๆเต็ดๆบวรတော့จွ่มมามั้นไม่ติบามั้นไม่ติหมี่ยวไล่เปียย่อมมีพยาดีลุมีพยาหมี่ยวไปได้นอกเตียนนาพระฤาษีอ๋อ ตาลีเตี่ยวพวามยอกตาลีเตี่ยวพวามยอกดอตวาตุโบรอเมียทาตะรินสกามิงคลาสกาดิตวาพี่รออจองจ้าจิแท้อจองจ้าดอโหก็ပြောไล่เดวาตวะขัตติยะมหานามินีเยตะมีก้อตะละบะเยยังไม่ปุยะข่องจีดิต้ายอกจ้าลีพวามยอกเดลุตวาอจองจ้าดอโหก็ပြောไล่วนละบาลุดีไดပြောไล่ วนละบาโซดากองโนอเสอหน่วยผิดปี้ลุดีไดပြောไล่เอ้อราตมันหยอกจ้ากานาลีนาท้ายนี่แหละลุโซร่อวนละบาบ่ฮู้วิดดุบะลุสูพี่ร่อนาจาลั่วปี้หมัดทวาบายอวิปรุบะบ่ฮู้เนาะไอ้ดิซะทุบเตชาแล้วหมัดทาวิดดุบะได้ยังก้องน่ะลุ นอกกะบากงบากะแลหนึ่งမျိုးရှိบากงเนี่ยบาอแท่ฉายหูบาจ้ะတော့อแท่กะฉายนี่หลูบาแท่ฉายดีบาจ้ะတော့กงๆนี้นี่หลูบากงเนี่ยเนาะอขอวอเลดิกายวิตรุปะหลูโซပြီးတော့မှတ်သွားတော့အဲ့ဒီတိုင်းမှာရှင်မြင်းတော်ဥတင်တော်วิตรุปะနာမည်လေးပေးလိုက်ဒီလိုวิตรุปะလို့နာမည်လေးပေးပြီးတဲ့ချိန်ခါမှာတဖြည်းဖြည်းနဲ့วิตรุปะ โอ้มัตตะปีเลยปอเลยอีโลมัตตะปีเมนตาจิงกะซาจะตะบาดอมเมนตาริกะรอโบรอทั้งกะบัวรอทั้งกะอมลีกะซาเสียเลยที่อุสาที่แลส่งปนาริเปตู้จะบะดูมาไปมั้ยลุงสิมีเกณฑ์ผิดต้องวาตะบะขัตติยากูเมมีเกณฑ์ตะบาดอมเมนตาริมาชวยเมียวผิดต้องโบรอบัวรอเมียทำมาแลส่งปนาริไปจะ มีเกณฑ์ชวยမျိုးမရှိလေရောသလားမိเกณฑ์นี่တခေါင်းပေါက်ဖြစ်လေရောသလားလူကမွေးရာမဟုတ်ပါရဲ့လားငါအာမြည်သည့်ရွှေမျိုးကမှလက်ဆောင်ပနာမပေးအဲ့ဒါလို့မွေးလားပြောခဲ့ဘူးဟိုကလက်ပတ်ပြီးပြည့်ရနေပဲသားကိုတစ်သိနေ 76เนี่ยอายุเตเพียเพียจี้ขึ้นลาได้เฉิงจ้ะเตียนน่ะปิตัยมีเกณฑ์เนี่ยงาอิบูรอเมียดิเบมานี่ตะแลบูรอเมียถันตั้วจินเนี่ยตายเอ็มไม่ตั้วลูกบาจ้องทุมาเลยอาจ้องมาไม่ทุเว้เนี่ยชวยนาတော့เปียวๆยี้นี่บาတော့งะต้าจิไม่ตั้วจินมาเลยบ่ฮู้เล่ปัดตั้วจิน ชีกะลาชวยမျိုးชีกะลาโบบัวชีดาบ่ตายเป้มาเลยกัปปิโลต้ายติมา
ว่าแม่สุบิสุบยอรอละตาลิอปอตนารากะตะจองเนี่ยมะเย็นตาตุกูตูละจ่มมาลุตีทาตะโกเบยตาเอรามิเบยขาวนี้กะตะวนซาลวาอิญปุโอตากีเวเมอป้องนูงาอิตารอเขตอวิดรุบาดีตินโดถันโดลาเล่เนเวลูอะจองฉินยาเมียวมา ง่าอีตาวิจุมมาตาลุตูติตวนอองอะยิกอะยองกูเหมะมะปะจาวาลีเนวาตะวะขัตติยะมิเปยะของจีบัวมาซงชุ้งมาละเจ้าจุมมาจีโซยะอะดอแค่ตัวมาบ่เอริโลมิเปยะของยารู้มะมะจะเย็นเนาะเอริไดอะยินซาจุยีตาวิวิดะรูปะวิดะรูปะลาเมโซเดตะเรียนจากระเดะกะ มหานามเมญีเนี่ยตะกว่าตากีวินเมญญาติวิตรุปะอ่องเหงเรกะเลดิโกอกုံลงวิตรุปะชิมคูยะอ่องโซบิ๊ดะนะบုတ်ติอกုံဖြတ်တော့ရှင်းရှင်းတော့ဖွက်ထားတော့ပေါ့သူကတာရှိခိုးရမယ်တာကီဝင်မင်းမျိုးများကကြုံမသားကိုရှင်းမခိုးရဘူးဒီမန်ငုတ်ပြိတ္တာသူတဲ့ငယ်သားတွေအဝိလွတ်ထားတော့ဝိတရုပယောက်သွားရောဝိတရုပယောက်သွားတော့တရားနာပြိတ္တာဒါကမင်းဖို့ဒါကမင်းဖွာ เมรากะเมอุจีดอซะชิทะเพียงตูก็ดิชิโคยะตูชิโคแม่ลูกเดียวมาบ่ชิบันเดโรตากีวินเมียวดิมางะชิโคแม่ลูกไม่ชิจาดอกหูล่ะอ๋อวิตรุปะเมนตาลีติ่นอ่องเหงซอญีกะเลเมียดิอเวโซขยี้หล่นเนจะทะเพียงชิมะโคจิมาติ่นญีเลเดชิยชิโคจะมาป้อ เอ้ดุปริยะเนี่ยเปียวไล่ตัวเปียวตะล่องเนี่ยต้องเนี่ยนี่เนบิวิรุปะเปลี่ยนย้อนสู่บาสุวิรุปะเปลี่ยนเนี่ยเฉิงคามาเตียนาเปตวิรุปะถ่ายตัวรอเปลี่ยนจักกูโนเยดีเนี่ยสิจุมมาตาถ่ายเนี่ยเนียแห่จุมมาตาวิรุปะถ่ายเนี่ยเนียแห่ลูกเอ้ดุอ่อแท้ปิรอยีเซรอวิรุปะนอกกะแล่เนี่ยเมลู ยันอยู่ได้สิทธาตะหยอกก็จ้าหรอวิจิซังงารู้บะเย็นตากูจิ่มมะตากูเซ่ตุ้ยจาเตดาป้อตุ้ยจาเตดาป้อดีโลเนี่ยเตียนนาบะเย็นตาเยวิรุปะเปลี่ยนปิโลไอ้อะจ้องนี่เปียววิรุปะมาแล้ดอซาผิดล้นลุป้อเลยจิซังตากีวินเมนมิ้วฤาก็งาบะเย็นตากูจิ่มมะตาลุเปียวชีจาเซอ่งน้อ ပြောကြစေအောင်တော့ငါတိုက်ပြီးအုတ်ချုပ်ဘယင်လောက်ရတော့ခါမှဒင်းတော့တာကီဝင်မင်းမျိုးတွေကိုငါအကုန်သတ်မယ်ဖွဲ့သွားပြီးညညတန်ညုတ်ဖွဲ့သွားပြီးအဲ့ဒီကိစ္စဘယင်းသာကောသလရှင်မယင်နဲ့တတော်ဦးတင်လာရောအတော်ဆိုးတဲ့တာကီဝင်မင်းမျိုးကြည်စားကျွန်မကိုတာကီဝင်အမျိုးသမီးဆိုပြီးငါဆက်ကြ ငါဆက်ကြတယ်။တာကီဝင်မင်းမျိုးမဟုတ်တဲ့ကျွန်မဖြစ်သောဝါရဝခတ္တိယာအမိဖုရားကြီးအရာမှချ။ငယ်ငယ်ကလေးတွေကငါချင်းမြန်နုံလုံးလို့စစ်တင်တာပတိအရာမှပေးထားသောဝိတရုပကိုလည်းထိုရာရုမှချ။ကျွန်အဖြစ်နဲ့သာနေရတယ်ကျွန်ရောက်ဆောင်ကိုပေးလိုက်ကြ။ဒီတိုင်းထားပါရောဗျာ။ ถ้าอยู่ในมังกาผู้พญาโกรธเนี่ยจี้จ้วงอ่ะล่ะเนี่ยสวนพญาเนี่ยตากีวินเมญญูเนี่ยหาพญาตะบี้ตัวเยอปอมาดีแค่ซุจุมมะกูตากีวินตะมิกัญญาสู่ปิ๊ดเสร็จป่ะพญาโตผิดทีตัวพญาตะบี้ดอสิวาตวะขัตติยะเนี่ยตุต้าผิดตัววิตรุปะกูจุนอัญญามาท้าปิ๊ดจุนยองส่องเนี่ยตาอกูท้าเลยมิเปยของนี้อย่ารู้เนี่ยสิตินาปฏิอย่ารู้หนุ่ยไล่ป่ะพญา เนี่ยสอพญาก็เปลี่ยนฮ้อเลยดะการอเด้วิตรุปะสิจุมมะตาเป็นผิดไปมั้ยลูกตื่นเนี่ยยะซอမျိုးสิရှင်บยินตาลูกอเมียใต้นี่ปิดตาเนี่ยหลุตาเนี่ยปิดจ้ะเลยโตผิดปิดด้วยดะการอเด้อมิเนี่ยอမျိုးสู่ตาอย่าไม่ยောက်ป่าวกู ท่านเนี่ยอမျိုးตาเนี่ยบรรณาผิดเด้ตีนดีได้ปี่อุชุบตัวไป
ตีนอยู่ตามไม่มาดิจุมะเป็นผิดเลยก็ซะมุ้ยเปยเข้าหามุ้ยเปยเข้าเว้ยบ่ตีนเนี่ยยาดอซากะแลจุมะตาเป็นผิดตอแลตีนเยตาผิดเช่นจองตีนหาบะยินผิดลูกบะยินตาเป็นบ่วิตรุมาพะกินเยอมิวซาปะราณะผิดเตลูพะยากุรอเนี่ยฮ้อจ้ารอมูไลดอมุ้ยเปยเข้านี้อะยาเปลี่ยนทาสิเตนาปฏิอะยาเปลี่ยนทา ဒီလိုထားလိုက်တဲ့ဟုတ်ပြိတ္တာဒီလိုထားပြီးတဲ့နောက်ကျွတ်တို့ကောသလကတော့သေပြီးသားဆိုတော့သူစကြောင်းပြန်မပြောပါရစေနဲ့တော့သေချင်းတန်ကသေချရဆိုတဲ့မနေ့ကဇလန်းတဲ့မှာတရားနာပြိတ္တာကြီးဗန္ဓုလစစ်သူကြီးတဲ့တောတုံးဆက်နှစ်ယောက်ကိုတတ်ခဲ့တဲ့ကိစ္စကြောင့်ကောသလရှင်ဘုရင်အားဗန္ဓုလစစ်သူကြီးရဲ့တူတော် ဖြစ်တော့ဒီကကာရာယနာကနေပြီးတော့ဟောမင်းမြောက်တဲ့သာငါးပါးကိုဝိတ္တရူပဆင်းကောသလရှင်မင်းကိုအန်တုလာတော့ကောသလရှင်မင်းထွက်ပြေးထွက်ပြေးပြီးတော့ရာဇဂျုံမြို့အပြင်ဘက်လမ်းနဝေးကဇရက်ပေါ်မှာနတ်ရွာဆန်ကံတော်ကုန်ပြီးပါပြီမှန်လားပြိဿကြီး ဒီလိုနဲ့တရားနာပြည်သားကြီးဝိတ္တရူပရှင်မယင်ဖြစ်ဝိတ္တရူပရှင်မယင်ဖြစ်ပြီးတဲ့အချိန်ခါမှာတွေ့ကြသေးတာပေါ့ကွာငါ့ကိုကြုံမသားလို့ဆိုတဲ့တာကြီးဝင်မင်းမျိုးတွေဟေးတာကြီးဝင်တစ်မျိုးလုံးပြုတ်ရမကွာတစ်မျိုးလုံးပြုတ်ရမယ်ဆိုပြီးတရားနာပြည်သားကြီးရန်ညှို့ထားပြီးလာခဲ့တဲ့ ဝိတ္တရူပကြီးရှင်မယင်ဖြစ်သောခါဟောစစ်တပ်နဲ့ထွက်တာကြီးဝင်မျိုးတွေတတ်မယ်ဘုရားကိုယ်တော်မြတ်ကြီးမြင်တော်မူတယ်ရွှေရံတော်နဲ့ဆင်ခြင်လို့မြင်တော်မူသောခါဘုရားကိုယ်တော်မြတ်သည်ဝိတ္တရူပသွားမဲ့လမ်းအရေးကောင်းတဲ့တပ်ပင်ကြီးရှိတပ်ပင်ရိုက်မှာဘုရားသတင်းမသုံးနေဘူးခေါင်းကောင်းကြီးတရားနာပိတာထွက်ပြီးလွန်ဒီကောင်မှာသတင်းသုံးဝိတ္တရူပဟာ ဘုရားပါလားဘုရားပါလားဘုရားပါလားဘုရားသွားပြီးတော့ရှိခိုးညက်စွာဗျာတဲ့တစ်ပင်အရေးကြီးအမတန်အေးမြပါလေခနဲ့ဟိုတစ်ပင်ကြီးအရေးတော်သတင်းသုံးတော်မမူပါပဲနဲ့ဘယ်နာကြောင့်နေဘူးခေါင်းခေါင်းလွင်ကြီးကောင်မှာသတင်းသုံးတော်မူပါလဲဘုရားဘုရားကပါအမိတ်ရှိတို့ဟဲ့တကားတော်ဝိတ္တရူပါတဲ့တစ်ပင်အရေးချဲဆွေမျိုးအရေးကအေးတဲ့တကားတော် ဖះအမိတ်ရှိကုန်လေအဲ့ဒီလိုတပ်ပင်ရိုက်တဲ့ဆွေမျိုးအရိတ်ကအေးတယ်ဆိုတာမိတ်တော်မူတော့ဩသူ့ရဲ့တာကီဝင်မင်းမျိုးတွေဖះကသူ့ရွှေမျိုးတွေတတ်မှာစိုးလို့လာတာတော့မူတာဖះရှိလျက်ကနေငါတတ်လို့မသိနေရောပါဘူးလေပြန်သွားပြန်သွားတယ်နောက်တစ်ဖန်ထွက်ပြန်တယ်ဒီလိုပဲဖះကိုယ်တော်မြတ်စောင့်ဝိတ္တရူပပြန်သွား သုံးကြိမ်တိုင်တဲ့ဘုရားကိုယ်တော်မြတ်လမ်းကဆီးဆီးပြီးတော့သတင်းသုံးဘုရားတွေ့လို့ပြန်ပြန်သွားနောက်တစ်ကြိမ်ကြတော့တရားနာပိဋကတ်ကြီးဘုရားကိုယ်တော်မြတ်တတော်မမှုတော့ပြီမတဆူတာကီဝင်မင်းမျိုးများရဲ့ရှိကအကြောင်းနေကြည့်လိုက်တော့မြေချောင်းတစ်ခုထဲမှာငါးတွေကိုအစိတ်ခတ်ပြီးတော့ အစစ်တီချောင်းနဲ့ပြစ်ချခဲ့တယ်အပြစ်ကြောင့်တာကီဝင်မင်းမျိုးတွေငါဖျားတောတော်လည်းမရတော့ပါလားမြင်တော်မူတယ်ငါဖျားကြွပေးမယ်လို့တားမရတော့ရမှုဖျားမကြွတော့မကြွတော့ဝိတ္တရူပစစ်တန်းနဲ့ရောက်တော့တာကီဝင်မင်းမျိုးတွေကိုကပ်ပြီးလို့တိုင်းပြသူ့စစ်တန်းနဲ့ဖဲဝိုင်းဝိုင်းပြီးတော့ဟေးတကြ ငါရဲ့အဖေကြီးဖြစ်တဲ့မဟာနာမင်းကြီးနဲ့တကွငါအဖေကြီးအပါမှာရှိတဲ့တာကီဝင်မင်းမျိုးတွေသာခြံလက်ကြဒီလိုကိုပြိတ္တရေဒီလိုခြံလက်ကြဆိုပြီးတာကီဝင်မင်းမျိုးတွေအကုန်လုံးတတ်တာဟေတာဝိုင်း မပြေးသေးနဲ့တဟဆိုပြီးတော့တအောက်ပြီးတက်လိုက်တော့ဒီမဲ့ပြေးသေးတာနုစုကလေးတောင်ချံမှုတယ်အဲ့ဒီဒီမှာ
ตาฆีวินมิ้วမျိုးတွေကိုသူရွှေနှန်းတော့ခေါ်သွားရွှေနှန်းတော့ခေါ်သွားတယ်ပြိဿာတချို့လဲထွက်ပြေးလို့လုတ်ကုန်တာပေါ့လေလွတ်တဲ့ตาฆีวินမင်းမျိုးတွေကဘယ်ရောက်ကုန်လို့ဆိုတော့တရားနာပြိဿာဘုရားဘုရားမျက်စိမတေတာအနောက်နိုင်ငံအနောက်နိုင်ငံဒါပတိထွက်ပြေးလာလိုက်ကြတာပမာပြေရောက်သာသနာအညာဆံကိုဗျ พญาปุญญะเมธีมาเตตาป่วนไปมั้ยเลยวิตรุปะเยกุตุจองยังเบ้จองหนูสุบาสุดีปมาปี่ยောက်ลาปิ๊ดอกกูทาธนากะดีมาอัญญาลาสันนี่ทีเนี่ยเปียวว่าดาเนาะพุ่นละหุเตเนตุมาเยเจตาจิหุเตมุ่นล่ะเนี่ยรู้บาเมียวฤดุครับเนี่ยกุตละเมญีอ่ะพญาเนี่ยหวยปิ๊ดตัวจีนะเค้าเนี่ยรู้ตั้วจีนมุ่นล่ะ ตอจีนขะเจ้ารู้บาမျိုးတွေတို့ခင်ဗျာကြီးရှုလုပ်ကြအောင်တော့သာကီဝင်မျိုးတွေပါခင်ဗျာပြိဿခင်ဗျားတို့ဘာမျိုးတွေသာကီဝင်မင်းမျိုးတွေဖယားသာသမီးတွေမဟုတ်လို့ဒီတရားဝဲကြီးလာနာနေကြတာဘောမှန်လားပြိဿကြီး ไกลเตียนาปิตาเยตากีวินเมญญูริมหานามินีขอซอมหานามินีก็เลยเตียนาปิตาหูจังงาละตับมาเวไกลเทนตัตตองงามะคันบูเทนตัตตองงามะคันบูนี่แลไม่นี่หลูบูจุมะตาเนี่ยอตูรูไปเยชูจินเนี่ยเยชูจินเนี่ยสุดะชูบาเนี่ยมหานามินีเตียนาปิตา ยีชูရှင်လုံးမဟုတ်ဘူးငါကူငါစီရင်မဲ့တဲ့ကျွန်မသားနဲ့နေလို့မဖြစ်ဘူးတဲ့ဆံမင်းကိုအဖျားကထုံးပြေသာဆံမင်းဘဲကထုံးဆံမင်းဖျားကထုံးဆံမင်းဖျားကထုံးပြီးတော့တရားနာပြေသာအဲ့ဒီချဲချီမနဲ့ရောချီညှပ်ပြီးတော့ဟောဒီတဲ့ဂျုံပြစ်ချာဂျုံပြစ်ချာတာသာကီဝင်မင်းမျိုးနော်ဝန်တာနုရခိတာနော် เอเมนตะมะขันมุเมเนมะเนวุซุเยเดจุ้งปิดชาดะตุโกตุซีเย็นนาอานะกาฤณีมะผิดปูเปียนซอชิงยาปะลุผองพั่วขันยะมะลีนะกาปิขอซวาดาจะนะกาปิมาลีมหานามินียะลุปิกะเตียนาปิตาโหตาฆีวินมีบะยาฤณีเนี่ยจะมะกะบุจะนะกาปิซวาบิตุอะเซนะเนตองซันไลเตยะ ยังงานเนี่ยเรามาป่าวเส้นนี้ป่าราโหนกาปี่ซ้อมมาโหนกมะฤเนี่ยแหละบะยินเนมาบ่ฮู้ลุ่หม่าเปียวอะดาบ่เปียอำมั่นจี้อะดาโกหม่ายลาเจ้ยตาจี้กามะตัตตวะสุดาดอเคยินตากะฉี่เสยโดอะดิกฤษดีโลเนวิเดรูปะโรตุอภิจีช่องชาไลตาตุยตอจาลานุนุอะวะลิติงกาเนลานุนุเนเหมี่ยวบิเมลุป้อมะลาป้อละยะลาเจ้ยตา มาปอลาတော့เตียนาปริตตาจีชวนนั้นတော့ไม่อยากขึ้นป่อเลยเตียนาปริตตาวิตรุปะนอกเตียนาปริตตาตูรุပြောจักว่าสุตูรุป่อเนาะเนเนเลเลซิซิงงางาเลเลผิดทัวบาบีซักกั่วซะล้างเนี่ยอเยเลอปัสสิทัวบาบีปริตตาเอรินวิตรุปะสิจตุติกขะเตนันโทปิ๊ดแล้วนาจา นายังก็หนีไปแล้วตะชู้สิทธิ์ตาฤาวิรุฑุบ้านเนี่ยสิทธิ์ตาฤาโกมหมดเอ๊ะตะชู้สิทธิ์ตาฤาก็เต้ตองเนี่ยหมดเอ๊ะเต้ตองเนี่ยหมดป่ะนี่เอซิซิซิงจ้ะนอกต่อวิรุฑุบ้านเนี่ยสิทธิ์ตาฤาเด้มาแล้วเว้ยเตียนาปิตานอกบวชก็อกุตุกังผีซีลาเนี่ยสิทธิ์ตาฤาจ้ะတော့เต้ตองเนี่ยหมดเอ๊ะก้องเด้สู่ปิ๊ดมโนวิรุฑุบ้านเนี่ยอตุตะกว่า နောက်ဘဝကကုသိုလ်ကံအဟုန်ပါပြီးအကုသိုလ်ကံမရှိတဲ့စစ်သားတွေကြတော့ခြာပြီးထိုးတာလိုလိုပွက်စိတ်တွေကြိုက်တာလိုလိုအဟိုးကောင်းဒီကောင်းတွေတက်တာလိုလိုနဲ့မဖြစ်ဘူးယူရွရတာနဲ့အိတ်မရတော့ကုန်းမော်ပြန်တက်ကြကုန်းမော်စအိတ်တဲ့စစ်သားတွေနဲ့အဲ့ဒီတရားနာပိတဝိတ္တရူပနဲ့အတူတကွာအိတ်တဲ့နေရာမှာပိုးရွာခြာပုံထိုးတဲ့ကြိုက်တဲ့ဆိုပြီးတော့ကုန်းမော်ပြန်တက်တဲ့စစ်သားတွေနဲ့စစ်သား ဟို၆နဲ့မှာတချို့ပေါ့လေတောင်းမြင်ပေါ့တချို့ကုန်းမော်မှာပေါ့လေအဲ့ဒီချိန်ခါမှာတရားနာပြိဿာကြီးမိုးကြီးလေကြီးပြီးထန်စွာရွာလို့ဟောဓာယောအ
मयो म्यो पीरो लारे मोये जीरे मा वी डरुवा ने डगवा ताऊं भी ऐ निजे सिदारे अकोंनो वे चेंटान लो ते जाया भिया मायो भिया तेरे जाला नो चूजा लाने हो ते जा भी जाला खम्यारो जितो मने गेंगाला तनीनी तफोमो भेलोनी ने ते जा मैं सुरागरो मेरी लखलु मलवे जा भी ล้วยแหละพี่ตาเอริมะเตยเกณฑ์กาลมาจะคุโลเตยวยจีเตยนาจีเนี่ยศีรณาเลดิหลุนาเนี่ยศีรณาเลดิโกโกโกอเปมาขำพี่รออัญญ์ขำพี่รอโหพะยากุรอเนี่ยเล็ดเฉ็ดตัวกะตาวุฒิยาสะยูสะเรเมียวสุเมียวดาฤดีนี่ไผ่ล้อกี่สีวาชาพี่รอญาไผ่ล้อกุตระสีวาชาจาเลยพะยาจ้องหนอตั้วพี่รอตะเนกงสีวาชาโลปั้นลาละเหมีย တရားဓမ္မနာပြီးတော့လောကုတ္တရာစီဝါရှာရဲ့အပန်းဖြေကြသည်။အော်ရံငူမျိုးသူမျိုးသားတွေကဖရာလက်ထက်ကတာဝတိရာဇလူစားတဲ့မျိုးသူမျိုးသားတွေကဲသူပဲဟဲ့လို့နေလပိုင်းကြည့်လိုက်တော့လဲမျိုးတဲ့သွားလိုက်ကြတာကာနဲ့တမျိုးမြင်းနဲ့တမျိုးစပိန်နဲ့တမျိုးအမျိုးမျိုးသွားလာပြီးတော့နှုတ်လုံရွာရွာစောင်းနေရွဲ့ပင်မခံပြီးတော့ယခု ညကြပြန်တော့လေပရိသတ်ကြီးမျက်စီတဆုံးကြက်ပြောင်မကြဒါလောက်စီကားစွာလာပြီးတော့တရားနာကြသဖြင့်ဖျားလက်ထက်ကမြို့သူမြို့သားတွေကျွတ်တူမှန်းပြီးတော့ကြည်မိပါတယ်ဗျာမှန်ရလားပြိသတ်ကြီးဒါကြောင့်သေးစိတ်တောင်သေးကြရမယ်ဘဝမို့ကြည်ဝိတ္တဒုပါတို့သေရောသေရောမျက်စောဖျားကုရောမြတ်ကြီးရှောင်ထားတယ်တန်ဃာတော်တွေကတာကီဝုံမျိုးတွေသေရတဲ့အကြောင်းခြေသားတော်နောက်ဘဝကချောင်းထဲမှာအစိတ်ခတ်ခဲကြလို့ အဲ့ဒီရှင်းကမကောင်းတဲ့ကံကြောင့်သူတို့သေးကြသည်ဝိတ္တရူပါတို့သေးတာရောခင်ဗျာခြေသားတော်မကောင်းတဲ့အကုသို့အမှုပြုတ်တဲ့ပုဂ္ဂိုလ်များသည်ဝိတ္တရူပါတို့လိုသေးကြရမှာပဲလို့သူတို့ရှင်းအတိတ်တော်ခင်ဗျာကုတော်များထဲ့မဟောမဟောပဲမလို့ပြစ္ဆုတ်ပန်နဲ့ရှင်းနေပါပြီပြေသာဘယ်ရင်ရှင်းနေတော့အာဂီဝင်မင်းမျိုးတွေဟိုဘက်သူတို့ကသလာဒီဘက်ကြရေမျောကုန်ရော မယ်လာပြိတ္တကြီးဒါကြောင့်တရားနာပြိတ္တကြီးဖယားကုရောမြတ်ကြီးနဲ့မှာရွှေမျိုးတော်ခြင်းနဲ့ကောသလကြုံမရပြီးတော့ကြုံမကရတဲ့သာမင်းဖြစ်လို့သူကတော့လောင်းမသေးရပါသည်ဘယ်မှာသေးရအဲ့တော့ကောသလသေးသေးအဲ့ဒါမဟုတ်ဘူးမိဖုရားကြီးကမိမ့်မလိမ်ပါကြီးဗျမိဖုရားကြီးကသူ့လိန်လဲအဟုတ်မှတ်တာညဉ့်ဦးလာနည်းနည်းလေးပြောရအောင်တရားနာပြိတ္တ မလိကမိဖုရားကြီးကလေဟိုသူ့နောက်ကခွေးကြီးလေးတကောင်တကောင်လိုက်နေတာရှိသေးတယ်။အဲ့ဒီခွေးကြီးလေးတကောင်ကောင်လိုက်နေတော့မလိကမိဖုရားကြီးကရေကြိုးကနဲ့ဝင်းပြီးတော့ခြေထောက်ကိုကုန်းပြီးတော့ရေကလေးနဲ့လက်နဲ့ပက်ပြီးတော့ဆေးအဲ့ဒီလိုဆေးနေကခွေးကြီးလေးကနောက်ကမသူတော်တို့ရဲ့အကျင့်နဲ့မိဖုရားကြီးကျင့်နေဗျ။အဲ့ဒါမိဖုရားကြီးตายရတဲ့။ตายရတာကိုကောသလဘုရင်ကြီးကလေသာတကားဖွင့်ကြည့်တော့မြင်ရ
ไม่ไปเข้าญีบงว่าอาญาตินเต็งยังไม่ใช่เว้ยเนี่ยคุยเนี่ยเปียวมาเลยเฮ้ไม่ไม่ยอมไม่ไม่ยอมโคตรลาญีอ่ะตูไม่มาคุยเนี่ยเปียวมาอย่ามะล่ะลูกไม่ไม่ยกลูกขอไล่ดอกอะเต็งไม่นี่ง่าเว้ยเนี่ยจังไม่ไม่ยกขอล่ะเต็งไม่ไม่ยกตั้งปีอุ๊กชุบเตะบะเย็นเนี่ยไม่ไปเข้าญีลูกบ่มาลูลีเด้ไม่ใช่เว้ยเนี่ยเต็งคุยเนี่ยเปียวมาง่าดีโลไม่ซุซวยเนี่ยเนาะ ยีโจกันก็ตะหยอกแท้ဝင်ရင်ကိုနှစ်ယောက်ထင်ရတာနော်နှစ်ယောက်ထင်ရတာနော်ဘာဟုတ်ရငါကိုယ်တိုင်မြင်တာကဲမယုံရင်တင်မင်းကြီးဝင်ကြည့်အားလိုက်ကြကိုသလားဘာပြောကောင်းမလဲยีโจကနဲ့သူချင်းဝင်မိပြေခေါင်းကြီးကကျွန်းနှုတ်ဘုကတက်ကြည့်ဟင်သူယောက်ကြီးပြန်ထွက်လာတော့နေငါဘက်နဲ့သူယောက်ပြောတာ เป็นนี่ตั้งเปียกชุบผู้ใหญ่ลงไปไม่มาเมียสัวเนี่ยหนีอย่าบาเลยกันเนี่ยอะกูใส่มาเนี่ยเปียวบาดีใดไม่เปียวเนี่ยน้องมีไปเข้าจริงบ่ฮู้อ้าบ่ฮู้อย่ามาดูงากูได้เนี่ยนะมาเสี่ยวเปียวไล่ตัวโกตะลาจีอ่ะฮ่าดีเจโจกางอ่ะห้าวตะโกเด้ มาเลยตะหยอกแท้ဝင်ตาโก2หยอกถิ่นยะเดเยโจกังบาล่ะ
เมิงมากะเลยนาอหุเถ่ถ้าจองกวนตะลาจีหลูอะหลุပြောတာဖြစ်တာတိုက်ဆိုကြပါအောင်ဆိုအဲ့ဒီလိုလိန်ခဲ့တဲ့မိပရခေါင်ကြီးကလည်းသေကန်ကြီးကန်လာကုသိုလ်ကောင်းမှုတွေအာယုံမပြုတ်နိုင်ရှာဘူးဘယ်အာယုံပြုတ်နိုင်မလို့မကြီးသာကောတလာရှင်မရင်ရဲ့တရားနာပိတာကြာကူလီဇာထုတ်တော်မနေ့ဖြင်ကကြာမှာတထုတ်ဆက်ဟောကြတာပေါ့တထုတ်ဆက်ဟောကြတာပေါ့ เนาะลินชิมะยาဆိုတဲ့ဇာလန်းကိုသူနှစ်ဖင်ကဟောအဲ့ဒါလေကောသလပါဦးမှာကောသလကသေပြီးရင်ပြန်ရှင်ရင်တို့ရရင်ပြန်သေးရင်သေပြီးရင်ပြန်ရှင်ရင်နေမှာပဲเนาะအဲ့ဒီဇာလန်းအဆက်နှစ်ဖင်ကခေါ်ကြပါအောင်ဆိုလင်ရှိမယာပြေးသာရင်နှစ်ဖင်ကပါတော့နောက်ကထဲကျင်ထဲလိုက်ပေါ့သူပြမှားလို့ပြေးသာဘသူပြမှားတာကဲနှစ်ဖင်ကဇာလန်း ဒီနေ့ကေမွန်တက်ခဲ့မယ်လင်းရှိမရသူပြမှားဆိုတဲ့ဇာလန်းကိုကျုပ်ခေါ်အဲ့ဒီကဲဆိုတရားနာပရိသတ်ကြီးမိပရခေါင်ကြီးတည်လေကောသလဘယင်အာအမျိုးမျိုးသောကိစ္စအဝဝအပေကြရမကြရအပါထားလို့သူ့ကိုယ်ဘာမှမဖြစ်ရသေးပဲနဲ့ကောသလဘယင်အပေါ်မှာလိန်လီမှုကြောင့်ကုသိုလ်ကောင်းမှုတွေသတိမရနိုင်မဲနဲ့သေကန်ကြီးကာလမန္တိကမိဖုရားကြီးလေ ငါမောင်ဖရာကိုလိန်မိလေခြင်းမာရဲမာလီကာငါရဲ့လင်းသားဖြစ်တဲ့ကောသလကြီးသည်အမတန်ယိုးရှာတယ်သူယိုးပြီးယိုးလုံလုံအတော့ငါကသူ့ကိုလိန်ခဲ့မိတယ်မောင်ဖရာကိုငါလိန်ခဲ့မိလေခြင်းဒီရေချိုးကနှစ်ယောက်ထင်ရတယ်လို့လိန်ခဲ့မိလေခြင်းလို့ အဲ့ဒီတန်တရာကုတ်ကုတ်စာလေးနဲ့သေသွားလိုက်တာဟောမန္လိကမိဖုရားကြီးအဝိစီကြပြီခုနှစ်ရက်ခုနှစ်ရက်ပြေးတာဘယ်နှစ်ရက်တော့လင်းကိုလိန်တဲ့မိမအဝိစီဘယ်နှစ်ရက်ကြသဘောပေါက်တယ်နော်မေးရဦးလင်းကိုလိန်တဲ့မိမအဝိစီဘယ်နှစ်ရက်ကြခုနှစ်ရက်ကြတယ်နော်သဘောပေါက်တော့ပါ လင်းကိုလိန်တဲ့မိမအဝိစီဘယ်နှစ်ရက်ကြသုံးချိန်ပြောရင်တော့သဘောပေါက်တော့ပါဘူးကိုကိုကိုအိမ်ကျနဖူးကိုလက်တင်စဉ်းစားပါလင်းဘယ်နှခါလိန်ဘူးတော့ဒီထက်လင်းလိန်တဲ့မိမတွေများပါသလားအာရဏဝါရဲ့ဘိုလ်လူကြီးတွေကလည်းဘဝင်မမြင်နဲ့ မလိန်အောင်လဲရှာကျွေးရသမျှအိတ်ထောင်နဲ့ထဲမိမတပြားမှမှာလိန်ယုံမကဘူးခေါ်ပါဗျာဘာမှလို့ခင်ဗျားတို့ကလည်းမလိန်အောင်နေဒကမတွေကလည်းမလိန်နဲ့လင်းလိန်နဲ့မိမအဝိစီခွန်ရက်ကြကောသလကြီးကအမလေးသူ့မိပရခေါင်ကြီးဖယ်ရောက်တုံးဘုရားကိုတော်များသွားရှောက်တယ်မိပရခေါင်ကြီးဖယ်ရောက်တုံးဗျာဟဲ့တကတော့တဲ့သင့်မိပရခေါင်ကြီးအဝိစီကြနေတယ်လို့လက်ညှိုးထိုးပြလိုက်ရင်တဲ့ ဖရာကိုးွယ်ပြီးတော့တန်ခါဆုံးကတ်တဲ့ကုသိုလ်တွေဟာအဝိစီမှမတန်းနိုင်ဘူးအင်းမတန်းလိမ်မာတဲ့ဖရာကြည်ညိုတဲ့ငါဣမိဖရာကြီးစီအဝိစီကြတယ်ဆိုရင်သူ့ဘာကုသိုလ်ဒါနတွေဖြတ်ပြီးကောသလဘာအဝိစီလိုက်မှာတနာလို့ဖရာကမမေ့ပြအောင်တားတကူတော်နဲ့မိဘယခေါင်ကြီးပဲမှာရောက်နေတယ်လဲဖရာလို့ဘယ်ဘဝရောက်နေတယ်လဲဖရာလို့မမေ့ပြအောင်တကူတော်နဲ့ တုတ်တက်မမေ့နိုင်တဲ့တရားစကားတွေဖုရားကလွှဲလွှဲဟောလိုက်တော့မေ့မေ့ပြီးမမေ့ပြီးပဲပြန်ပြန်သွားခွန်နှစ်ရက်ဖုရားကမေးခွင့်မပေးဘူးခွန်နှစ်ရက်လဲပြည့်ရောမိပြခေါင်ကြီးကဟောနတ်ပြည့်ရောအဝိစီကတက်ပြီးနတ်ပြည့်ရောအဲ့ဒီကြတော့ကောသလကြီးရှောက်ချင်းရှောက်ပစေတော့ဖုရားကအဲ့ဒါလို့ခွင့်ပေးလိုက်အဲ့ဒီလို့ခွင့်လဲပေးလိုက်ရောမြတ်စွာဘုရားရှောက်တယ်မန္လိကမိပြခေါင်ကြီးဘယ်ဘုံ
ตองเมสวะพระกุรุญญาจีเนี่ยตะวีตาตางาโรดิหลูยาราภิ่งตองเวซวาตองเวซวาถ้าจองฐานันตะกัสสะโสปานะนับปิส่งนั้นผิดเตสุดาหุบแห่อหลุกตําปิ่กะเดงาอิไม่ไปขောင်จีดินับปิโตยောက်ยาบาล่ะหลุโกตะลาจีกุโตก้าวหมู่ดิมะเพ็ดพูเดียวถ้าจองคุณเนี่ยอวิสิจาดากูพะยากุรุญญาไม่ยันลาปะยิตา या मुमे ना चुटो फोनी उजी लारू सोए न
อ่าแค่อมิมาอยู่โหย่องนี่จะมาเนมาย้อนเจ็บพี่ห่อนี่มาหมั่นลาเพียงซะจีถ้าเราเตียนาบะเพียงซะจีไม่ก้องเนี่ยอลุสู่ดามไม่ตีกินลุบไปมั้ยลุตีเห็นเป๋บ่ดอบาบีก้องมุนาเพียงซะจีตีเห็นเป๋บ่ไม่ดอบูล่ะเค้าเนี่ยจะโตขันนาโกจีก็ดีบวชเสหูบวชเสตันตยาตะขวนมาเสลาเลยตะเต็ดเต็ดสินล้วย ผมว่าไร้เตยล่ะทิ้งเอาวะลูกเตซุมก็พยาดิล้วยลาเกยน่ะถ้าต้องขะมยารุตริยะเยล่ะพุ่งนี้ห่อลงยะมาป้ออิ่มเปลี่ยนย่องเปี่ยวย่องย่องป้อย่องสาดิก็ชื่อดากูย่องสาดิก็บาดิตรงสุดอหวาดิบ้ออหวาสุดอัญญาตรงตรงอ้าวเดจตุกะอัญญาลิห่อดิอ้าวปี่ลาบิเลตมะลุเตลูเดียวมะยังเงยอยู่ล่ะ มะยังไงอยู่พี่โหเป็ดเปลี่ยนยောက်တော့มะยะจี้อปาใต้มะกะกูอังเงินแน่จี้ดูมะไม่ดูเว้ยอังเงินอังเงินจี้อ่ะจี้โหนี่โอ้ลูกเนี่ยยันยันจี้นี่จุ๊กอิ่มเปี่ยวมะยังไงหน้าจี้กัดตรงมะยะจี้ไม่จีหน้ากูไม่จีหน้าတော့อัญญามาจี้อ่ะอัญญาทั้งต้งไล่ดูโลจีนတော့ตีดาบ่เป้ลูกใต้ตีจีมาตีอัญญาทั้งน่ะไม่จีหน้าลูกออนไลน์ดิเฮ้ อหวาบิ้วมาเมลูอ่ะหวาบิ้วมาเมลูอ่ะจิอหวาบิ้วเฮ้ยโซอัญญาทั้งต้งดาถ้าจองเตียนาปิสาจุกก็เลยอหวาทั้งต้งนี่ดาบ่ไกลเตียนาปิสาไม่ก้องเนี่ยอลุจีซ่นหมดตอบล่ะปิสาตอบาซะบ่ามาก้องพังตีเห็นเนาะซ่นหมดตอบาบิเนาะดีขันธากูจีหาอ๋อเลสัตตะตัวชันตาดาก็เนเนเซียเรตุกข์ดิมะหละบาบิ ဒီခန္ဓာအတွက်နဲ့ပတ်သက်ပြီးတော့တနေ့မှမဟာထိုင်းနေလို့မရအချင်းရှိသလိုဟာဖြင့်အလပ်ပါတယ်လို့မရှိရအောင်ဒုက္ခများနေတာဒီခန္ဓာကြောင့်မလားသဘောပေါက်မလားပြိဿသဘောပေါက်ရင်ဒီခန္ဓာကြီးယုံမှုကောင်းမလားမုန်းမှုကောင်းမလားဒါဖြင့်ဒီခန္ဓာကြီးယုံမှုမုန်းမှုကောင်းရင်ကိုယ်ခန္ဓာ၅ပါးတခုတွင်ကိုယ်တလောက်ဒုက္ခဖြစ်ရင်လင်းရမရရလို့ရတော့ခန္ဓာအပူတွေရောက်လာတော့ဒုက္ခတွေပုံမများဘူးလား ปู่ย้ายกูขันธ์ดุขข์รสาติสะเกลุยะดาชีวาสิรโหอปูจีริเมียนดุขข์ริมะพีอองปิฉิงมุนาปิสะเอ๊ะอมลิดาจาอธิบะคันมาล่ะอิโพตอบีปะยิตะขวาโพตอบีมะก้องมั่นติยินบ่มั่นละปิสะขันธ์5ภาคกูตะเกรันจิไลตอเตยานาปิสะเตจีนเนอะสงตะยะลุ เตจิงตังงะเตจะยะสุเรษัลลั้นเยอะแท้พะย่ะเนี่ยชวยมิ้วต่อจินเนี่ยก้นตะละรุเยษัลลั้นหาดีกะนี่หนีกงขะบะอปีตัตติหมู่เตจิงเนี่ยอสงตัตเตขะมะจุจุตุขันนาโกจีโกดีกะนี่มะขวานัยต่อเลยมะเนเพ็งกาดะเนเนต้นละอองอะน้องเนต้นละอองอะเตกานี้จะเลยโปปิ๊ดอเอมะก้องเนี่ยขันนาโกจีสွ่นปิ๊ดฉินใสป่องละออง จูซาနိုင်ရပါစေလို့တရိပေးရင်လည်းဒီနေ့ဏိကုံခမအပိသရအောင်ကန်ဆိုကြတကဘာလုံးမှာမြတ်တတာချမ်းသာကိုစိတ်မြဲပါစေအာလုံးကိုယနေ့ကကြွရောက်လာကြတဲ့တရားနာပရိသတ်ကြီးချမ်းသာကြပါစေအာလုံးကိုယနေ့ကကြွရောက်လာကြတဲ့တရားနာပရိသတ်ကြီးကျမ်းမာကြပါစေ